မျိုးရည်အားလုံးဝမင်္ဂလာပါဒီနေ့ကျွန်တော်ရှုပ်ရအောင်လို့ဒီမှာမျိုးတွေကိုဟိုကျွန်တော်အလုပ်သမားဝန်ကြီးဌာနတွေထုတ်ပြန်ထားတဲ့ဝန်ကြီးများအစည်းအဝေးထုတ်ပြန်ချက်ကိုပေါ့နော်ကျွန်တော်တခါဒီနေ့တဖန်ပြန်လဲပြီးတော့နားလဲလွယ်အောင်တဲ့အတူနောက်ထပ်တက်တန်တိုးထားတဲ့လူတွေစာဝါလည်းတက်တန်ကုန်တော့မယ်ဝက်ပါမစ်ကလည်းကုန်နေပြီဒါမှမဟုတ်ဝက်ပါမစ်ကလည်းနောက်နှစ်မှကုန်မယ်ဒါပေမဲ့ဘလို့လူတွေကဘလို့လောက်အောင်မယ်ဆိုတာနဲ့ပတ်သက်ပြီးတော့ဘာတွေလုပ်လို့ရပြီလဲဘာတွေကလုပ်လို့မရသေးဘူးလဲဆိုတာကိုဒီနေ့ကျွန်တော်တင်ဆက်ပေးသွားမှာဖြစ်ပါတယ်ခင်ဗျโอเคปรมาอุซงก็တော့ကျွန်တော်တို့အခုဆိုရင်ပေါ့เนาะအခုကျွန်တော်ပြထားတဲ့ဒီစာဒီစာရွက်ပါအတိုင်းပေါ့เนาะဒီစာရွက်ပါအတိုင်းဆိုလို့ရှိရင်ဒါကျွန်တော်တို့ဟိုပေါ်တော်ဆောင်ကောက်လို့ခေါ်တယ်ပေါ့เนาะကျွန်တော်တို့ဒီစာအုပ်အပြာရုံစာအုပ်တွေဘောเนาะဒီအပြာရုံစာအုပ်ထုတ်ဖို့အတွက်ကိုเนาะအခုချိန်နေစာပြီးတော့ဒီ23ရက်နေ့ပေါ့เนาะဒီလာမဲ့တနင်္လာနေ့ကနေစာပြီးတော့လုပ်လို့ရပြီဆိုတဲ့အကြောင်းပေါ့เนาะဒီတော့ကျွန်တော်အမျိုးတွေကတချို့တွေကတော့ဗောနော်ကျွန်တော်လှုပ်ထားတဲ့ပတ်စံနဲ့ twin တာပြီးပြီးတော်တော်ဆောင်လို့ခေါ်တဲ့အရာတွေတော့ပေါ်တော်စီစီပဲတော်တော်ကောင်ဝပပိခာ twin ပြီးပြီးဆိုတဲ့လူတွေကျွန်တော်တို့ပန်းရောက်ကရိုက်ဖို့ပဲကြံတော့တယ်။နော်ပန်းရောက်ကရိုက်ဖို့ပဲကြံတော့တယ်ဒါပေမဲ့ပန်းရောက်ကရိုက်ဖို့အတွက်အခုစောင့်နေရင်စောင့်ရင်လည်းပဲရုံးနေရပိတ်သွားတယ်အလုံးလုံးမရသေးဘူးဆိုတဲ့လူတွေတော်တော်ကောင်နော်လူတစ်တီတွေဗောနော်တချို့တွေဆိုရင်ပန်းရောက်ကရပြီးတဲ့လူတွေပဲဖြစ်ဖြစ်ပန်းရောက်ကမရသေးတဲ့လူတွေပဲဖြစ်ဖြစ်အဲ့ဒီလူတွေကကျွန်တော်တို့အခုမလုပ်ရမလဲဆိုတော့ဒီပေါ်တော်စာမကောက်လို့ခေါ်တဲ့ဒီအပြိုင်အောင်စာအုပ်လေးပေါ့နော်ဒီအပြိုင်အောင်စာရုပ်လေးကိုကျွန်တော်တို့ကသွားပြီးတော့ထုတ်ရမှာဖြစ်ပါတယ်ထုတ်မယ့်နေရာမှာတော့ဘာတွေလိုလဲဆိုလို့ရှိရင်တော့ password မိတူတွေလိုတယ်ပြီးလို့ရှိရင်တော့ကျွန်တော်တက်ပုံပေါ့နော်အဲ့ဒါဒီတလဲမကွဲနှစ်ပုံတော့လိုတယ်ဟုတ်ကဲ့အခုလိုမျိုးပေါ့နော်လှုပ်တာနဲ့ပတ်သက်ပြီးတော့အခုလိုမျိုးဒီစာအုပ်ထုတ်တဲ့နေရာမှာပေါ့နော်အခုချင်းမိုင်မှာရှိတဲ့စေတနာဝန်ကြီးဝန်ထမ်းပေါ့နော် volunteer အဖွဲ့ကနေပြီးတော့သူတို့ရှင်းပြထားတာလေးတခုရှိပါတယ်အဲ့ဒီဗီဒီယိုဖိုင်နဲ့အတူကျွန်တော်တို့တွားပြီးတော့ကြည့်လိုက်ကြရအောင်နော်ဟုတ်ကဲ့ပါဘုံမင်္ဂလာပါခင်ဗျာကျွန်တော်တို့ကတော့ချင်းလိုက်မျိုးလူမှုကွန်ရေးအပြင်မှာဖြစ်ပါတယ်ကျွန်တော်အခုကတ်အတစ်လောက်တဲ့သူတွေကိုနည်းနည်းရှင်းပြနေတာပါနံပါတ်1အဆင့်နေနဲ့ကျွန်တော်တို့တုံမုံယုံမဲဆိုင်တုံမုံယုံကပြန်လာပြီနံပါတ်2ကကျွန်တော်တို့စေယုံကတ်တွေရပြီနံပါတ်3ကသောဆန်စစ်ပဲရတဲ့လူတွေရောမရတဲ့လူတွေရှိမယ်ဒီလူတွေဒီအစ်စ်မှာကျွန်တော်တို့7-11မှာ1900ရှင်းရပါမယ်1900ရှင်းမှာမရှင်းတဲ့ကျွန်တော်တို့ရုံးနေပြီးတော့လုတ်ပေးပါတယ်7-11မှာ1900ရှင်းရင်ကျွန်တော်တို့တစ်သိန်းရှိရပါမယ်တစ်သိန်းရှိလို့ရှိရင် 7-11 ပတ်စံသွင်းပြီးလို့ရှိရင်ကျွန်တော်တို့ဘောထောစစ်စစ်ပဲဆိုတာရပါမယ်ဘောထောစစ်စစ်ပဲရရင်ကျွန်တော်တို့ပိုင်းအောင်ကတ်ကိုရိုက်ဖို့စောင့်နေတဲ့လူတွေရှိတယ်အဲ့ဒီပိုင်းအောင်ကတ်ကအခုလောလောဆယ်ဆယ်မှာရိုက်မပေးသေးပါဘူးလာမယ့်နှစ်2022 31ရက်3လပိုင်းမှာနောက်ဆုံးထားပြီးတော့ရရမှာပါဒါကြောင့်ဒီကောင်ကကြာတဲ့အတွက်ကြောင့်မို့လို့ကျွန်တော်တို့ဒီမှာစာအုပ်အပြာလေးရှိပါတယ်အဲ့ဒီစာအုပ်အပြာလေးကိုကျွန်တော်တို့အခုရိုက်လို့ရပါပြီအခုသွားပြီးတော့အလုပ်သမားရုံးမှာရိုက်လို့ရပါတယ်ဒါဆိုလို့ရှိရင်တရားဝင်အလုပ်လုပ်လို့ရပါတယ်ခင်ဗျာပိုင်းအောင်ကတ်က31ရက်3လပိုင်း2022မှာနောက်ဆုံးထားပြီးတော့ရိုက်လို့ရပါတယ်မရှင်းလင်းတာကိုကျွန်တော်တို့လူမှုကွန်ရက်တက်မှာမေးလို့ရပါတယ်ဒီမှာကျွန်တော်စာရေးရေးထားပါတယ်တုံမုံယုံကနေပြီးတော့စာရေးလုပ်ထားသူတွေနံပါတ်1ကဆေးရုံကတ်လုပ်ထားသူတွေအဲ့ဒီစီရတော့ပြီကုန်ပါပြီနံပါတ်3ကထော်ထော်ဆန်စစ်ပက်လုပ်တဲ့သူတွေရောမလုပ်တဲ့သူတွေရော7-11မှာ1900ရှင်းလို့ရပါတယ်ကျွန်တော်ယုံကလည်းရှင်းပေးပါတယ်တစ်သေးမရှိရင်တော့မရပါဘူးခင်ဗျာကျွန်တော်တို့အခုထော်ထော်ဆန်စစ်ပက်ရတဲ့လူရောမရတဲ့လူတွေရောစပင်းမှာပတ်စံသွင်းပြီးရင်ဘောထောစစ်စစ်ပဲရပါတယ်ဘောထောစစ်စစ်ပဲကတတိယဆရာမှာက73ရက်6လပိုင်း2022အထိနောက်ဆုံး2021အထိနောက်ဆုံးထားပြီးတော့တတိယကိုရှားပါမယ်ခင်ဗျာအခုကျွန်တော်တို့ဘောထောစစ်စစ်ပဲလောက်ထားသူတွေပိုင်းအောင်ကတ်လို့ရန်စောင့်နေတဲ့သူတွေပိုင်းအောင်ကတ်ကပိုင်းအောင်ကတ်မရခင်မှာစာရောအပြာရောင်လေးဒီစာရောင်ကလေးပါအဲ့စားကလေးကိုဒီနေ့အချိန်မှစပြီးတော့တွားရောက်လက်ယူနိုင်ပါတယ်။တွားယူသွားမယ်စားစားရရကောဓပုံတလက်မကွဲပုံနှစ်ပုံယူသွားရပါမယ်။ဗောထောစစ်စစ်ပဲစားရယူသွားရပါမယ်။မရှင်းလေးမှာကကျွန်တော်တို့လူမှုကွန်ရက်အသင်းကိုဆက်သွယ်မေးမြန်းနိုင်ပါတယ်ခင်ဗျာ။အားလုံးကိုကျေးဇူးတင်ပါတယ်။ဒါကတော့ခုနရှင်းပြသွားတဲ့
เชนไลน์มาชี้เลยจนเราสิ่งนั้นวันนั้นวันเลนที่พ่อยานี่วิโดเดินเส้นทางไปดูเลยพี่ป่าเลยที่รู้บ่เนาะมีมีโดนลูกด่าเลยเนี่ยมาว่าป้าเมฆาเลยตัวมีมีเท่ากูอยากใส่ยูดีบ่เนาะไอ้ราดีชี้เลยเท่าเดียงอาเดียใส่ยูดีเลยชี้เลยเนาะไอ้ลูดีด้วยเนาะวิโดจนเราดีว่าป้าเมฆาตัวนั้นวิเดลูดีป้ายองการย้ายบุตรคู่เดียจันไอ้ลูดีบ่ไอ้โดมีมีโดนเนี่ยวิโดจะหางานยงตัวยาวิโดเสร็จตัวว่าเสร็จตัวบีกูชี้จนเราน้ำเลยได้ชี้เลยมีลาโรยาเลยน้องจะนอนรูปรูดีเล่าว่ามาเลยเล่าเชี่ยมาตัววุ้ยส่วนเล่าเชี่ยนี่บลูรูเล่าวิโดอานาลเวสารีบลูเล่าว่ามาเลยใบหม้ออำนาจบลูเล่าว่ามาเลยน้องไอ้ดอกถ่ายรีวิวจะนอนรูนิสัยไม่มีด้วยจะหางานอยู่เรื่องมาบ่นอ่ะผู้จะนอนพิจารณารอดากะที่จะนอนรูดีจะทำงานบ่นอ่ะกรุงเทพมหานครพื้นที่สี่ส่วนลิ้นในมีอาพิบาลีพื้นที่สี่นี่บลูทุกอย่างนารารอตัวนั่นเสตัวเองนี่ลามไปตีนลานี่อันนี้ทราบวิโดตัวรู้ดีอันนี้วิโดและขันตัวมาสุดเจ้าน้องไอ้ดิว่าป่าเมอปลายองนี่โอ้ทบไปตัวเมสุดเลยจังหูท่านี่โอ้พิจารณาพิบาร์เลยทีโอ้ที่ชุดตัวดูดีอ่ะน้ำเลยนะเว้ยพิเศษตัวผมมาเป่าดาลีเมสีกันเมสุดเลยมีมีรู้จะหางานอยู่มาตัวยาวไปโอ้เสร็จตัวไปโอ้มีมีอะไรมาเลยบ่เนาะทีโอ้ลูกตัวมาอยู่ดีเนาะที่กูจะนอนเตียงเสร็จได้ไปดูเดี๋ยวมาสรุปชิ้นบ่เนาะอธิกาอธิกาวันเราจะนอนเบี้ยวเจนอะไรเด็กคู่อาจารย์เราคนนั้นเลยวันนี้เดี๋ยวพ่อเลยชิ้นพิจารณาชิดลูกจะนอนได้ชิ้นพิจารณาพิจารณาพิจารณาเลยเรื่องว่าป่าเมติโกบ่เนาะอธิกถาภิโรตะตันตูอะเมอธิกถาภิโรเลยติสาอุริเลยอ่ะเมสุเรตบอမျိုးပဲบ่เนาะပြောอ่ะเมสุเรอะกูป้ายองก็ย่าပြီးတယ်လူပဲဖြစ်ဖြစ်မညာသေးတဲ့လူတွေပဲဖြစ်ဖြစ်ပေါ့เนาะအဲ့လူတွေကတကယ်လို့လဲရမှာဆိုရှင်ကိုလဲလိုက်ပါနော်လဲလိုက်ပါသွားလုတ်လိုက်ပါစာအုပ်ကတော့လဲလို့မရသေးဘူးစာအုပ်လဲလို့မရဘူးဆိုရင်မဲ့လေရှင်းလာပါရင်2022အထိကိုနော်အလုပ်သမားဝန်ကြီးဌာနကြီးပြီးတော့ဖြေလျှော့ထားပြီးပြီးသားဖြစ်ပါတယ်နော်ဖြေလျှော့ထားပြီးပြီးသားဖြစ်တဲ့အတွက်ကြောင့်ကျွန်တော်တို့ရှေ့ပြောင်းလုပ်သမားမျိုးတွေနေနဲ့နော်ဒီကိုလှုပ်ဆောင်တဲ့နေရာမှာစာအုပ်ကတက်တန်းကုန်နေပြီးဘာမှမဖြစ်ဘူးเนาะတချို့နေမြေတွေအရက်90ထူရမယ်ဆိုရင်ထူကြည့်လိုက်ပါထူလို့ရရင်ထူထားလိုက်ပါထူလို့မရဘူးဆိုရင်ခဏလေးနေနေပါเนาะအဲ့တော့အချိန်တွေအများကြီးသူပေးတာပါတယ်စာအုပ်လဲတဲ့အချိန်ဗီဇာလုပ်တဲ့အချိန်ကုလို့စရာဝက်ပါမေးလေးတစ်ခုเนาะအဓိကကြတဲ့အတွက်ကြောင့်ဝက်ပါမေးကိုပဲတက်တန်းတူတာပါဝက်ပါမေးကိုပဲလှုပ်ထားကြပါအဲ့တော့မမေးရတယ်တော့เนาะပန်းရောင်ကတ်ကိုဘယ်တော့လောက်ရမလဲဘယ်တော့မှဖွင့်မလဲဆိုတာမမေးနေတော့နော်ပိုင်းအောင်ကကလှုပ်ပေးမှမဟုတ်တော့ဘူးလှုပ်ပေးဖို့အဆင်မပြေတော့ဘူးဆိုတဲ့အခါကျတော့ဒီခုနပြောတဲ့ပေါ်တော်ဆံကောက်လို့ခေါ်တဲ့ဒီအပြာရောင်စာအုပ်တွေကိုတို့ကထုတ်ပေးမယ်ဆိုတာကိုကျွန်တော်ဒီကနေ့အတူဆုံးနေနဲ့ကျွန်တော်ရှင်းပြလိုက်ရပါတယ်နော်နားမလည်တာရှိလို့ရှိရင်ကျွန်တော်ရဲ့ comment အောက်မှာလာရေးထားပေးပါလားမေးပေးပါအထူးသဖြင့်ဆိုရင်တော့ကျွန်တော်ရဲ့ YouTube channel ထဲမှာပေါ့နော်လာရောက်ပြီးတော့မေးထားပေးပါအားလုံးကိုကျွန်တော်ပြန်လည်ပြီးတော့ဖြေချပေးပါမယ်ဗျဒီနေ့ကတော့ကျွန်တော် DCTF Foundation အဖြစ်နဲ့ကျွန်တော်ဆူချိုင်မင်းတော်ကနေပြီးတော့လုပ်သွားမျိုးတွေကိုတည်ခေါင်းဆရာလေးဒီဥပဒေနဲ့ပေါ့နော်ထိုင်းနိုင်ငံထုတ်ပြန်လာတဲ့ဥပဒေတွေထိုင်းနိုင်ငံနဲ့ထုတ်ပြန်လာတဲ့အချက်အလက်တွေကိုကျွန်တော်ကနေတစ်ဖန်ပြန်လည်ပြီးတော့ဘာသာပြန်ပြီးတော့ပြောပြပေးခြင်းပဲဖြစ်ပါတယ်အဲ့တော့ထိုင်းနိုင်ငံရဲ့ဥပဒေကိုကျွန်တော်သွားပြီးတော့ပြောင်းလဲပေးဖို့အလို့ထိုင်းနိုင်ငံရဲ့ဥပဒေတွေကိုသွားရောက်ပြီးတော့ကျွန်တော်တို့ဟိုပြုပြင်ပြောင်းလဲမှုဖြစ်လာအောင်လုပ်ပေးဖို့ဆိုတာတော့ကျွန်တော်တို့ကတော့တတ်နိုင်တဲ့ဘက်ကတစ်ဖက်တစ်လမ်းနေပေါ့ရရင်ရတယ်လို့စာနဲ့ပေးနေတော့လည်းကောင်းလူကြီးနဲ့တွေ့တဲ့ခါကျရင်လူကြီးနဲ့တွေ့တယ်လို့မျိုးကျွန်တော်တို့ကနေပြီးတော့တတ်နိုင်ဆုံးပေါ့နော်ကျွန်တော်တို့တင်ဆက်ပေးပါတယ်အတူတူညာလည်းပဲကျွန်တော်အားလုံးမှာထိုင်းနိုင်ငံမှာရှိတဲ့ရှေ့ပြောင်းအလို့သမားမျိုးတွေနဲ့ပတ်သက်ပြီးလုပ်နေတဲ့ NGO အဖွဲ့တွေအားလုံးနဲ့ပြီးတော့လက်တွဲပြီးတော့ဒီအလို့သမားတွေရဲ့အခွင့်အရေးကိုရရှိဖို့အတွက်ကိုပေါ့နော်အားလုံးဝိုင်းဝန်းပြီးတော့เนาะကျွန်တော်တို့ကတစုတစီတယ်ပေါ့เนาะတောင်းဆိုကြမယ်ဆိုရင်တော့ရှင်ပြလို့သမားတွေအားလုံးကအခွင့်အရေးရကြမှာဖြစ်ပါတယ်။သို့တော်ညာလည်းပဲရှင်ပြလို့သမားမျိုးတို့ဒီကနေ့ဒီချိန်မှာဆိုလို့ရှင်တော့ဘာပဲဖြစ်ဖြစ်เนาะကိုကိုကိုဂရုစိုက်ကြဖို့နဲ့ကိုယ့်ရဲ့အခွင့်အရေးကိုပေါ့เนาะတစ်ခါလေကြရင်အားလုံးညာလို့ပြမရသေးဘူးဆိုလို့ရှင်တော့လည်းကောင်းဘလို့ချိုးဖိတ်ချိုးဖောက်ခံရတယ်ဆိုရင်တော့လည်းကောင်းအားလုံးအချက်လက်တွေကိုသိရစုစည်းတာပါ။เนาะဒီနေ့ဒီချိန်ထဲအမှုရဲ့တက်တန်းက2နှစ်ရှိပါတယ်။2နှစ်အတော်တွင်းထဲမှာကျဲတဲ့ချိန်မှာကျွန်တော်တို့ပြန်လည်ပြီးတော့တိုင်ကြလို့ရပါတယ်ဒီတော့ကျွန်တော်တို့အနေနဲ့တစ်ခါလေးကြာရင်စောစီးစီးတိုင်နေတဲ့ခါကျတော့အလုပ်သမားနဲ့ကိုယ်နဲ့အလုပ်ရှင်နဲ့ကိုယ်နဲ့အဆင်မပြေမှုတွေဖြစ်နေတတ်တယ်လို့ပြဿနာတွေလည်းဖြစ်လာတတ်ပဲသို့တော်ညာလည်းပဲကျွန်တော်အလုပ်ဥပဒေတစ်ခုခုကိုရင်ဆိုင်တော့မယ်ဆိုရင်အလုပ်သမားအခွင့်အရေးနဲ့ပတ်သက်ပြီးတော့ကျွန်တော်တို့ရင်ဆိုင်တော့မယ်ဆိုရင်ကျွန်တော်တို့ကြောက်နေလို့လည်းမရပါဘူးအဲ့တော့ကျွန်တော်နဲ့တူကျွန်တော်တို့တိုင်ပင်ဆွေးနွေးနိုင်ပါတယ်လို့ဒီမှာခွင့်ရချိုးပေါက်ခံရရင်တော့လည်းကောင်းဒုက္ခမျိုးမျိုးကြုံတွေ့နေရရင်တော့လည်းကောင်းတကယ်ဒုက္ခရောက်နေတဲ့အရာမတရားပြုကျင့်ခံရတာမျိုးတွေတော့လူကုန်ကူးခံရတာမျိုးတွေလောအခါမရတာမျိုးစသဖြင့်နိုင်တဲ့စီနေပြုကျင့်ခံရတာမျိုးတွေရှိကြမှာဆိုရင်ကျွန်တော်တွေကိုဆက်သွယ်လာနိုင်ပါတယ်မနေ့ရှင်းနိုင်ရင်ဒီစောက်ညနေ9နာရီတိ3943254159ဖုန်းနံပါတ်ကိုဆက်ပြီးတော့ဆက်သွယ်နိုင်ပါတယ်ဒီနေ့ကတော့လို့ဒီမှာမျိုးတွေဒီပေါ်တော်ဆံကောက်လို့ခေါ်တဲ့စာအုပ်ကနေတော့ထုတ်လို့ရတယ်ဆိုတဲ့အကြောင်းနဲ့ပတ်သက်ပြီးတော့
เสียงอภิษฎการเสียงบีโร่คุณมีเนเนลีทับบีโร่จันทร์ทับบีโร่เชียงบีอะไรอย่างบาร์เร่พูนับบารีเนี่ยดีกว่าปีเลียบาร์เร่เนาะชิมยาลดมาบุรีอาลูที่เข็คเขมยานเนี่ยดูจันทร์ลูอาลูจ่อหลวงจ้าวจูรูเอ็งอาบีเนี่ยจันทร์ลูชิเซบีโร่เนาะอันเจบีโร่ที่เข็คเขมอาลูดูจ่อพิลัยจ้าวอาลูไม่เหม็นลาบเนี่ยอาลูไม่เหม็นลาบเนาะ